တော်တော်ကိုယ်တိုင်ကဒီမိုကရေစီပဲလေလွတ်တော်မှာကိုယ်ကကျွန်တော်တို့တင်နိုင်ရတာမှမဟုတ်တာပဲကျွန်တော်တို့တင်တဲ့အပေါ်မူတည်ပြီးတော့မှအများဆုံးဖြတ်ပြီးကျွန်တော်တို့တင်တဲ့ဥစ္စာကိုသဘောမကျလို့ပယ်တာလည်းရှိတာပဲသဘောကျလို့ထောက်ခံတော့တာရှိတာပဲအဲ့တော့ဒီနေ့လွတ်တော်ကိုဆောင်ရွက်နေကြတဲ့ဥစ္စာမှန်တယ်များဒီမိုကရေစီလမ်းကြောင်းအတိုင်းသွားနေကြတာပဲဟုတ်လားအပြင်မှာလည်းဒီတိုင်းပဲလေကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ပါတီမှာလည်းပဲတူဦးတဲ့တယောက်တိုင်းမဟုတ်ဘူးကျွန်တော်ပြောတာတွေရှိပါတယ်တူဦးအောင်တယောက်ကောင်းနဲ့ဖွဲ့သီးတာမဟုတ်ဘူးဒါကြောင့်ကျွန်တော်သဘောလည်းမရဘူးနော်ဥထရီဒီဥထရီရဲ့သဘောလည်းမရဘူးကိုယ်လုံးမှုဆောင်အဖွဲတစ်ဖွဲလုံးကညီညွတ်နဲ့အကုန်လုံးဒါလုတ်တင်တယ်လို့ပြောတဲ့ဥစ္စာပဲကျွန်တော်လက်ခံတာပဲ